ွားရေးဆွမ်းဆောင်ရှင်တရားအုံအင်းနဲ့မိမိပါဝင်လှုပ်ရှားနေတဲ့လုပ်ငန်းကဏ္ဍကိုနားလည်ဖို့လိုပါတယ်။ဒီလိုနားလည်ဖို့ဆိုလို့ရှိရင်မိမိလုပ်ငန်းရဲ့ထောက်ပံ့မှုကိုစက်ကိုစိတ်ကူးပုံဖော်ကြည့်ဖို့လိုပါတယ်။တကယ်မလို့မိမိဟာအမျိုးသမီးတွေအတွက်မြမချီတဲ့အင်ဂျီကိုထုတ်လုပ်တဲ့လုပ်ငန်းကိုလုပ်တယ်ဆိုပါဆိုမိမိရဲ့ထောက်ပံ့မှုကွင်းဆက်ထဲမှာပါဝင်နေတဲ့လူကိုပြန်စဉ်းစားမယ်ဆိုရင်ဝါကွန်းဆိုင်ပြိုးတဲ့သူတွေဒီဝါကွန်းကနေပြီးတော့ချီထုတ်တဲ့သူတွေပါမယ်ဒီချီထုတ်တဲ့သူတွေကနေပြီးတော့သူတို့ရဲ့ထုတ်ကုန်ပစ္စည်းတွေကိုပိတ်ဆို့လုပ်တဲ့ချီရဲ့ဆက်ယုံမျိုးကိုတွင်းမယ်ဆက်ယုံကနေပြီးတော့ထွက်လာတဲ့ပိတ်ဆို့ကိုချီတဲ့အင်ဂျီချုပ်လုပ်တဲ့လုပ်ငန်းရှင်တနည်းအားဖြင့်မိမိစီကိုဝင်မှာဖြစ်တယ်။လုပ်ငန်းရှင်ဖြစ်တဲ့မိမိအမိနဲ့အလဲအပြစ်သက်ချုပ်လုပ်ပြီးတဲ့အဝတ်ထည်တွေကိုလက်ကားဝယ်တဲ့သူတွေဒီလက်ကားဝယ်တဲ့လူတွေကနေတဆင့်လက်လီစည်းကွက်စီကိုဓမ္မမဟုတ်လို့ရှိရင်ကိုကိုရိုင်းရနေပြီးတော့လက်လီအယောင်ဆိုင်ဖွင့်ပြီးတော့အပြင်မှာရှိနေတဲ့လက်လီဝယ်တဲ့သူတွေစီကိုတိုက်ရိုက်တောင်းချနိုင်ပါတယ်ဒီလိုကုန်ချမ်းရနေအစဉ်စဉ်ထုတ်လုပ်တဲ့သူတွေဒီဝယ်သူတွေရောင်းသူတွေစုဝေးထားတဲ့စီးပွားရေးလုပ်ငန်းတဘာဝလမ်းကြောင်းကိုပြန်စဉ်းစားကြည့်ရင်မြင်လာမှာဖြစ်ပါတယ်ဒါကိုထောက်ပံ့မှုကွင်းဆက်လို့ခေါ်ပါတယ်ဒီကဏ္ဍအစဉ်စဉ်မှာထုတ်ကုန်ပစ္စည်းရဲ့တန်ဖိုးဟာတစ်ဆင့်နဲ့တစ်ဆင့်ပိုပြီးတော့ရေသွေးညှင့်လာတယ်နောက်ကဏ္ဍအစဉ်စဉ်မှာရှိတဲ့လုပ်ငန်းအသီးသီးရဲ့ကျွမ်းကျင်မှုမိပညာလေးနဲ့ပေါင်းဆက်ပြီးမှတစ်ဆင့်နဲ့တစ်ဆင့်မှာပစ္စည်းရဲ့တန်ဖိုးကလည်းမြင့်တက်လာတယ်။အဲ့ဒီလိုမျိုးတစ်ဆင့်နဲ့တစ်ဆင့်တန်ဖိုးမြင့်တက်စေတာကြောင့်လို့တစ်ခါတစ်လေတောင်ကိုတန်ဖိုးမြင့်ကွင်းဆက်လို့လည်းခေါ်ဆိုကြပါတယ်။ပင်ဟာထောက်ပံ့မှုကွင်းဆက်ရဲ့ဘယ်နည်းအားဘယ်အစိတ်ပိုင်းမှာပါဝင်ရှင်ပြိုင်နေတယ်ဆိုတာကိုအရင်စဉ်းစားရပါမယ်။ကိုပါဝင်ရှင်ပြိုင်လို့မရနိုင်တဲ့အစိတ်ပိုင်းုံနဲ့ပြီးရှင်နားလည်ဖို့လိုပါတယ်တကယ်မလို့မိမိဟာအသီးနှံစိုက်ပျိုးတဲ့သူဖြစ်ခဲ့ရင်ကိုယ့်ရဲ့ခြံမှာခြံရောက်လာပြီးတော့တိမ့်နေတဲ့သူတွေဒိုင်းနေကိုပဲရောင်းချင်တာလားဓမ္မမဟုတ်လို့ရှိရင်ပြင်ပလက်လီရောင်းချခြင်းနဲ့စိတ်ကောကိုမှရှိလာလားဓမ္မမဟုတ်ရင်ဒီအသီးနှံတွေကိုစားတောက်ဆိုင်ကိုတွားပြီးတော့သွင်းကျင်လာလားဒါတွေအကုန်လုံးကဘာပေါ်မှာမူတည်ပြီးစဉ်းစားရမလဲဆိုရင်မိမိရဲ့အားနည်းချက်အားသာချက်ဈေးကွက်ရဲ့အခြေအနေကိုယ့်လုပ်ငန်းရဲ့ရည်ပန်းချက်စတာတွေပေါ်မှာမူတည်ပြီးတော့လုပ်ငန်းရှင်ဟာစဉ်းစားဆုံးဖြတ်ရမှာဖြစ်